အားလုံးသူမီတို့အားလုံးမင်္ဂလာပါဆရာမဒီနေ့တင်မေတင်ငန်းစာကတော့တတိယရန်ဘဝတက်တာကျွန်းချင်းစရာအခန်းနှင်းလူမှုဘောမှာကျွန်းချင်းစရာအိမ်မမညေသမား8ပျော်စရာကောင်းတဲ့စာသင်ခန်းညေသမားနှင်းညင်းမို့တော့လူတယ်စာမျက်နှာ72နေ့16 ठी တင်ပါနော်ကဲဒါဆိုရင်တင်ငန်းစာလေးကိုတို့လိုက်ရအောင်ပျော်စရာကောင်းတဲ့စာသင်ခန်းနဲ့ကဲပျော်စရာကောင်းတဲ့စာသင်ခန်းဆိုတာဘလို့မျိုးလဲစဉ်းစားကြည့် ဟုတ်တယ်အချင်းချင်းရံမဖြစ်ကြဘူးအားလုံးချစ်ချစ်ခင်ခင်နေကြမယ်တရားနယ်တရားကုညီမှုရှိတယ်မိုက်တွေမရှိဘူးသန့်ရှင်းသက်ရနေမယ်အားလုံးပျော်ရွှင်နေကြမယ်ဟောပြီနော်ကဲဒါဆိုလို့ရှင်အဲ့လိုအချက်တွေမရှိတော့ဘူးအချင်းချင်းရံဖြစ်နေကြရင်ပြောကြခေါင်းနဲ့စသသင်ငံမဟုတ်တော့ဘူးပြီးရင်တရားနယ်တရားကုညီမှုမရှိဘူးဆိုရင်လည်းပြောကြခေါင်းနဲ့စသသင်ငံမဖြစ်နိုင်တော့ဘူးပြီးအမိုက်တွေ ਨੇ ညစ်ညစ်ပတ်ဖြစ်နေမှာဆိုရင်ဟော ပြ Again, ေ <Yes. S 1> ာကြပြောရှင်ကြကောင်းတဲ့စာသင်ငံမဟုတ်တော့ဘူး။ရမနော။ကဲဒါဆိုရင်အောက်ကစာလေးဖတ်ပြမယ်နော်။ပြောကြကောင်းတဲ့စာသင်ငံဆိုတာကြီးလိုက်တိုင်းတသရှင်တည့်ရပြီးတော့ချောင်းသားအလုံးအားလည်းတယောက်နဲ့တယောက်စိတ်ဆိုးအောင်ဒေါသဖြစ်အောင်ပြုလို့လေးမရှိပဲနဲ့အပြန်အလှန်ချစ်ခင်ကြရတယ်။အဲ့လိုအပြန်အလှန်လဲကူညီကြရတယ်။အာလုံးရင်မျက်နှာတွေကရှင်လန်းတက်ကြွပြီးတော့ပြုံးပြနေကြမယ်။ကဲအမစာမနာ၁၉စာကြည့်မယ်နော်။ ပြဇာတ်ကနေစတင်ငံဖြစ်နေဆိုရင်လောက်ရမဲ့အလုပ်တွေကိုဆရာအားတောင်းပေးမှလုပ်တာမျိုးမဟုတ်ဘဲနဲ့ကိုယ်အတီးစင်းနဲ့ကိုယ်လဲ့ချတာဝန်ယူလုပ်ခံရမယ်။ကိုယ်တာဝန်ကြတာကိုကိုယ်လှုပ်ဆောင်ရင်။ဦးလှုပ်ဆောင်မှုအခက်ခဲတွေးနေလို့ရှိရင်လည်းကူညီပေးရမယ်။တာဝန်ကြတာလှုပ်ဆောင်မှုအခက်ခဲတွေးနေလို့ရှိရင်လည်းကိုကကူညီနိုင်သလားကူညီပေးရမယ်။ကဲရမလား။ကဲဒီသမီးနာစချောင်းနဲ့စခုနစ်ကိုနားလဲမလား။ ဒါဆိုလို့ရှိရင်ပျော်ကြကောင်းတဲ့စာသင်ခန်းဖြစ်ဖို့အတွက်တို့တို့သမီးတို့ဘာတွေလုပ်ခဲ့ပြီးဘူးလဲဆက်မအမီကြီးကြီးမနော်ပျော်ကြကောင်းတဲ့စာသင်ခန်းဖြစ်ဖို့အတွက်စာများတဲ့တင္င္းချင်းကိုစာဝိုင်းရှင်းပြပေးမယ်မိမိတတ်တော့တဲ့တင္င္းချင်းကိုခြိမွန်စကားပြောမယ်မိမိအလားအားလုံးပြီးတယ်ဆိုရင်တင္င္းချင်းကိုတောင်းပါမ စာကူးလို့တဲ့တင္င္းချင်းကိုစအုံးင္းပေးမေပြီးရင်တာဝန်ကျကိုအသိंတာဝန်ကျလို့ရှိရင်လည်းပြီးမြအောင်လုံဆောင်မင်းဝမ်းနဲ့အားင္းတဲ့တင္င္းချင်းကိုအားပေးစကားပြောမေတင္င္းချင်းကိုစိတ်ဆူအောင်မနောက်ပြအောင်ပေါ့နော်အမလားကဲဒါဆိုရင်ပြီးလို့တဲ့နဲ့အပြုမှုတွေနဲ့ချီးမွမ်းစကားကိုကပြောလိုက်လို့ရှိရင်တင္င္းချင်းကဘလိုဖြစ်မလဲပြောပါမော့မလုံတဲ့နဲ့အပြုမှုကတင္င္းချင်းကိုလောင်ပြောင်လား အလိုလန့်ပြောင်းနေဆိုလို့ရှင်သူရဲ့ခံစားချက်ဘာဖြစ်မလဲစိတ်ဆူတာပေါ့ကဲကိုကပြုံးလွန်လိုက်တာဆာအုပ်ငါရဲဆိုရင်တင်ငယ်ချင်းကဘာပြောပါမလဲစိတ်ကျေနပ်မယ်မလုံတဲ့နဲ့အပြုမှုကတင်ငယ်ချင်းကမကောင်းချောင်းမပြောရဘူးပြောရင် तू ကဘာပြောပါမလဲ तू တော်သားထွက်มาပေါ့ဒါဆိုရင်တင်ငယ်ချင်းချင်းအပေးစကားပြောပါမယ်ဟုတ်ပြီနော်ပြီးရင်အမိုက်ကိုအမိုက်ပုံတွေထည့်မယ်ဆာသင်ကန်းတန်းရှင်နေဖို့အတွက်ပြီးဒီအောင်နဲ့ဒီအောင်အပြန်အလှန်ကူညီကြမယ် မကျေနပ်ဘူးမခုံမပြောအဲ့ဒါလေးမလုပ်ရအောင်ကိုကမခုံပြောလို့လို့ရှင်တကယ်ကြီးကဘာဖြစ်မလဲဝမ်းနှင်းมาပေါ့ဒါဆိုရင်ကိုရဲ့စာသင်ငန်းကိုပြောကြကြောင်းညနေဆိုရင်စာသင်ငန်းလုပ်ငန်းတွေကိုဆီယာမပြောမလှော်တာတက်ကိုရဲ့အသိစိတ်တတ်တဲ့ကိုတာဝန်တည်တည်လုပ်ရမယ်တရားနဲ့တရားအပြန်အလှန်គុညည်ရမယ်ဒါဆိုရင်တအားတို့တမီတို့ကိုရဲ့အသိန်းတာဝန်တွေမလို့တာဝန်တွေလုတ်ခဲ့ပေးဘူးလေ တော်ရဖြည့်တယ်ရေအူရေခွက်တွေဆေးတယ်ပြီးရင်မိုက်တွေဂျုံတယ်မိုက်တွေလဲတယ်ဟုတ်တယ်အဲ့လိုအတင်းတောင်းဝန်နေကိုကိုကလှောက်ဆောင်တယ်ဆိုလို့ရှိရင်ကိုတူဦးချင်းလှောက်ဆောင်တယ်အတင်းလဲလှောက်ဆောင်တယ်ဆိုလို့ရှိရင်အလဲကျတောင်းပြေးလှောက်ဆောင်တယ်ဆိုလို့ရှိရင်တတော်သမီးတို့ရဲ့စာသင်ခန်းကပျော်စရာကောင်းတယ်စာသင်ခန်းတယောက်နဲ့တယောက်ချက်ကင်တဲ့တူဝါချက်ကင်နေကြတဲ့တူဝါပျော်စရာကောင်းတဲ့စာသင်ခန်းဖြစ်သွားမှာเนาะကဲဒါဆိုရင်ဒီ ဒီသင်္ကန်းလေးနားလဲရင်နောက်သင်္ကန်းသားတခုသွားမယ်เนาะနောက်သင်္ကန်းသားလေးကငင်းမိုးတော့လူတယ်တဲ့ကြဲဒီသင်္ကန်းစာဖက်ပိုင်းလေးကိုဖတ်ကြည့်ကြမှာเนาะတအားတို့တမိတို့ဘာလို့ထင်လဲဗောလေမိုင်းဆိုင်ရာထိပါစောကမှုပြုလုပ်ခြင်းကြောင့်အရေးယူခြင်းတဲ့မကွက်လတ်အသက်70နှစ်တည်တဲ့မေလာ3နှစ်နေလေ4နှစ်ယဉ်တွင်အိမ်မှကြောင်းတို့လမ်းလျှောက်သွားစဉ်ရွာပြင်ရှိလေခွင်းများအနီးအရောက်တွင်တရားရဲနေဥကွက်လတ်အသက်45နှစ်ကတဲ့မဟုတ်ဝဲကြွေးမီမီဦးစောကလမ်းမေးထုံနေကိုခေါ်သွားပြီမအီ ခနာကိုကိုရပ်ပတ်ကန်တို့ချင်းများပြုလုပ်တယ်တဲ့မာကွာလတ်ကိုအခြားသူများပြောဆိုပါကတပင့်မိဘူးချိန်ကြောက်တယ်ဆိုပြီးတိရဟဲတဲ့မာကွာလတ်ကအင်ပြံရောက်ချိန်မှာလူကြီးများကိုဖွင့်ပြပြတော့ကြာမိဘများကရဲစကန်ကိုတိုင်ကြားတဲ့ဖြင့်ဥကွာလတ်အားဖမ်းစီအေးယူထားကြအောင်တိရကဲဒါဆိုရင်တတော်သမီးတို့အဲ့ဒီတင်င်းစာဖြတ်ပိုင်းလေးကိုဖတ်ပြီးတော့ဘယ်လိုထင်လဲကဲဘယ်လိုထင်လဲ ແກ້ກວຍຂະໜາດໂກອະໃສໃບນີ້ໂຕລູກທະມີໂຕຖິ້ມຖິ້ມຂາຍລະຊື້ໂລຊິຍິນບລູເລົ່າເຮົາເດອັນໂຕຖິ້ມຂາຍລະໂລຊິຍິນລົງວ່າໂກບໍ່ຈ່າຍບໍ່ຈ່າຍຈອງບິ້ວຢາມເນາະປີໂລຊິຍິນນໍຍາດຈາລູພິສີເມງເລພິສີອ້າຍກະລູຈີຕະຊູລູຈີດີຫະບໍເນາະອ້າຍອັນລູຈີບໍ່ຮູ້ວେນະຕະຊູລູຈີດີຫະທະມີເລຈະຊະກາງໄລດາໂຊບິໂຕຂະໜາດໂກອະໃສໃບນີ້ໂກອ ဤသူဒါဤချမ်းကြဒါဤဝတ်စားဤချုပ် kain ဒါဤအလိုမူပြုလုပ်တာတွေကိုအိမ်မိုင်းဆိုင်ရာထိပါစော်ကားတယ်လို့ခေါ်တာเนาะကြဲအလိုမထိပါစော်ကားလို့ရှိရင်အဲ့ဒါလုံးဝမလုပ်ရအောင်ကိုကိုကာကွယ်ရမယ်တယောက်တည်းရှိနေခြင်းဒီမှာပြီးဘလို့ခြင်းတွေမှာအိမ်မိုင်းဆိုင်ရာထိကစော်ကားမှုဖြစ်နိုင်လဲဆိုရင်တယောက်တည်းရှိနေခြင်းမှာပြီးလဲတဲ့သမိုင်းညိုက်ပို့ခြင်းတွေလူပြတ်တဲ့နေရာသွားတာတွေ มีตัวเนี้ยขอดาไลท์ตัวดาริอ่ะเดินบ้านสายอ่ะติก็สู้กันหมดโอเคอ่ะสมมุติว่าชิงดีโกอ่ะไอ้หนูโกก็ดีโลจ่มติมุริโหหลุจินี่ไม่ติดอ่ะหนูญีมีบ่าริติดอ่ะไม่เปล่ารู้สรัยบ่าริสะเปะไหนเนี่ย ကိုရဲမတိမကညနေညားတွေကိုဓပုံရိုက်တာအထိတွေ့ခံနေတာနဲကိုမကြိုက်ပဲနန်းရှုပ်တာကိုအင်တာတက်တဲ့ချိန်ရေချိုးတဲ့ချိန်ဒီမှာချောင်းကြည့်တာကိုခနာကိုပုတ်တက်ခံတွေ့တာစတဲ့ကိုစိတ်ထဲမှာမတမတခံစားရတဲ့အပြူမှုတွေပြေလို့တာနေမိုင်းဆန်အထိကဆောကားကြီးဖြစ်တယ်နော်။ရောက်ကြလေးဖြစ်စီမင်းကြီးလေးဖြစ်စီနော်။ဘာသူမဆိုအချိန်မယူညားမယူနေမိုင်းဆန်အထိကဆောကားခံရနိုင်တယ်တဲ့။ဘလို့အပြူမှုတွေကနေမိုင်းဆန်အတိပါဆောကားအပြူမှုတွေလဲဆိုတာကိုတိတာမှာကိုကိုကောက်ွယ်လို့ရမှာ။ဟုတ်ပြီနော်။အဲဒါဆိုမနက်7:00ကိုသွားမယ်။ ငါဂျင်းတို့ရေတူတို့ဘာလိ ओ, ု့တင့ ओ, ်တယ်လဲအကျံပြူရအဟောင်းနဲ့ချစ်စုတို့အတိဦးလေးကြီးကချစ်စုအကံကံဉာဏ်နဲ့နေရာတွေကိုခိုင်းတယ်ဖေဖေနဲ့မေမေကိုပြောရင်တတ်ပြမဲ့လို့ပြောတယ်တဲ့။နောက်အိမ်ဘေးကကိုကိုကဖိုးသားကိုအတင်းနန်းတယ်။သူ့ကိုလည်းအတင်းပြန်နန်းခိုင်းတယ်။သူခိုင်းတာမလုပ်ရင်ဖိုးသားကိုရိုက်တယ်။ကဲဒါဆိုလို့ရှင်အလုံးလောက်တာခန်းအောင်မခန်းအောင်လာမခန်းအောင်နော်။ ไอ้มาอดอไม่ชื่อจึงอดออยากจะแกเตะๆโกป่าหมอไทยไกลเนี่ยในไคเนี่ยอดอก็เปลี่ยนปล่อยหญิงไอ้งั้นนี่เท่ามั้ยรู้เยอะแกน้าตะกุเนาะมดตั๋วแวซาไดมุส่ายงาอกูจีก็มดละกาจ้วยတယ်ยุบတွေแลไปတယ်ပြီးယင်โหไกดีไกလုတ်တယ်ဒါဆိုရင်ကိုရဲခနာကိုကိုအဲ့လိုကိုမကြိုက်ဘူးကိုကမကြိုက်ယင်မကြိုက်เนี่ยမကြိုက်ဘူးလို့အဲ့လိုပြောရမှာเนาะပြီးနားဘယ်လိုလုံးမလဲ တွန်းပဲ့ပြီးပြရမယ်။ ਔ ဟဲ့အကူကြီးတောင်းရမယ်။နောက်ပြီးတော့ဟိုပါဆိုလဲကို့အတော်ကိုပြောပြမယ်။ကဲမယုံဘူးဆိုရင်မာဆက်လို့မလဲကို့အတော်ပြောလို့မယုံဘူးဆိုရင်အိမ်နီးချင်းတွေပြောပြမယ်။ကျေးရွာလူကြီးတွေကိုပြောပြမယ်။ကဲဒါဆိုရင်ญาติလေးပြည့်စင်မင်းကြီးလေးပြည့်စင်နော်။ကို့ကိုကို့ခြားသူတေခအကြောင်းမဲ့တီထွေ့ကန်တွေလာလိုက်ကမကြိုက်ရင်မကြိုက်လို့ညင်းဆိုရမယ်။ ਔ ဟဲ့အကူကြီးတောင်းရမယ်။ နော်လူကြီးတွေမမြင်ကြရမှာကိုယ်ကိုထီတွေးကြံတွေတာတွေလောက်ပြီးတော့လူကြီးတွေပြမပြပြောပြချင်းချက်ခံရရင်မပြောပဲမနေရဘူးပြောရမှာပေါ့နော်ဒီလိုမျိုးကြုံတွေ့တဲ့ခါမှာကို့အပြစ်ကြမဟုတ်တဲ့တွေ့ကြုံမှုလို့ငါ့ကိုလူကြီးတွေအဆူမလားဆူလေမလားလို့မတွေးဘူးねမတွေးねတဲ့ယုံကြည်ရတဲ့သူတွေကိုဖွင့်ပြလို့ရတယ်ဖွင့်မပြောပဲမညင်းမဲနဲ့နေလို့ရှင့်အနိုင်ကျင့်သူကကိုယ့်ရဲ့ခန္ဓာကိုနာကျင်အောင်လုပ်မယ်ရောင်းစားတဲ့အပြင်ကိုအသက်အန္တရာယ်ကိုပါထိခိုက်စေနိုင်တဲ့တွေ့ကြုံမှုလို့မတရားအနိုင်ကျင့်တာလည်းခံရနိုင်တယ် အဲ့ဒါကြောင့်မို့လို့လူကြီးတွေကိုပြန်ပြောရမှာကဲရမလားဒါဆိုဒီတင်ကန်းစားလေးတင်ပြီးတော့ရောက်ကြလေးပဲဖြစ်စေ၊맹ကလေးပဲဖြစ်စေနော်ကိုရဲ့ခန္ဓာကိုယ်ခြောက်တူကအနေပြုတ်ဖို့ဖြက်စီဖို့ကြိုးစားလိုက်ရင်ငင်းဆာရမယ်လူကြီးမိဘတွေကိုအမှန်တန်းဖွင့်ပြောရမယ်အတူနေအုတ်ထိန်သူတွေကိုဖွင့်အားတိုင်မြင်ရမယ်အဲ့လိုတိုင်မြင်လို့မရဘူးဆိုရင်ရော့ကအုပ်ချုပ်ရေးမှုတို့ရဲစခန်းတို့ကိုပြောပြီးတော့ကိုကတိုင်ရမှာပေါ့နော် แกဒီနေ့သင်တဲ့သင်္ခန်းစာတအားတမီးတို့အားလုံးနားလည်နိုင်လိမ့်မယ်လို့ထင်ね။ဒါို့နေ့စဉ်ဘဝမှာတအားတို့တမီးတို့ line နဲ့ချစ်သုံးရမှာเนาะ။တအားတို့တမီးတို့အားလုံးဘယ်နေရခင်မစေ။